မင်္ဂလာပါကျွန်တော်စမိုင်ပါကျွန်တော်ကိုဆိုရှယ်မီဒီယာပေါ်မှာစကင်ကဲနဲ့ပတ်သက်တဲ့အကြောင်းလေးတွေအလားပါနဲ့ပတ်သက်တဲ့အကြောင်းလေးတွေ lifestyle နဲ့ပတ်သက်တဲ့အကြောင်းလေးတွေအမြဲရှယ်တဲ့လူပြောင်းနေနဲ့ရင်းနှီးပြီးသားဖြစ်မှာပါတခါတလေကျွန်တော်ကြိုက်တဲ့ဟင်းလေးတွေချက်ပြတ်တတ်လို့တခါတလေမှာလည်းပညာရေးနဲ့ပတ်သက်တဲ့ဘဝတူတာတွေကိုမျှဝေနိုင်ဖို့အကောင်းဆုံးကြိုးစားနေသူတစ်ယောက်ပါဒီနောက်ပိုင်းမှာကျွန်တော်ဘဝရဲ့အတွင်းပိုကျတဲ့အပိုင်းလေးတွေဖြစ်တဲ့တရားထိုင်တာနဲ့ပတ်သက်တဲ့အကြောင်းလေးတွေရှင်းလာတဲ့အခါမှာလည်းကြည့်ရှုသူတွေအနေနဲ့ပို့ပြီးတော့ရှင်ထဲမှာကြည်လင်အေးမြတယ်လို့ကြားရတဲ့အခါမှာလည်းတကယ်ကိုပီတိဖြစ်မိပါရဲ့ခင်ဗျာကျွန်တော်ဒီနေ့အားလုံးနဲ့ share ချင်တာလေးကတော့ကျွန်တော်ရဲ့နေ့စဉ်ဘဝပေါ့နော်တကယ် reality ဘဝမှာတော့အားလုံးမှာအခက်အခဲလေးတွေကတော့ရှိကြစမြဲပဲလीเนาะကျွန်တော်လဲကျွန်တော်ဘွားရဲ့စင်ခုံမှုတွေအခက်အခဲတွေဂျားတွေကနေပြီးတော့ကျွန်တော်လိုချင်နေပေါ့เนาะတည်ငြိမ်အေဂျင့်နဲ့ဘွားလေးတခုကိုအကောင်းဆုံးစူးစမ်းပြီးတော့ဖန်တီးတိဆောက်နေရသူတယောက်ပါခင်ဗျာဒါကြောင့်ကျွန်တော်5နှစ်တာပေါ့เนาะဘလော့တွေလုပ်ခဲ့တဲ့ကာလတစ်လျှောက်မှာတစ်ခါမှမလုပ်ဘူးတဲ့ကျွန်တော်ရဲ့နေ့စဉ်တကယ်ဖြတ်တန်းရတဲ့ဘွားအစိတ်ပိုင်းလေးတွေအကြောင်းကိုအားလုံးနဲ့ share ဖို့ရည်ရွယ်လိုက်တဲ့စိတ်ကူးလေးတစ်ခုနဲ့စီစဉ်ထားတဲ့အစီအစဉ်လေးတစ်ခုရှိပါတယ်ခင်ဗျာကင်မရာရှေ့မှာမြင်တာတဲ့အရာလေးတွေပဲမဟုတ်ဖ ೇನೆ ပေါ့နော်ကျွန်တော်ရဲ့တကယ် literary ဘဝမှာပြောမယ်ဆိုရင်တကယ်ဖြစ်တဲ့အရာကလေးတွေအနိုင်အမြင့်တွေတကယ်ကိုကြုံပြီးတော့မှန်းထားလို့မရတဲ့အဖြစ်ပြက်လေးတွေအကုန်လုံးကိုကျွန်တော်ရက်30စာတည်တည်ချမ်းချမ်းရိုက်ကူးထားပါရယ်ခင်ဗျာကျွန်တော်ဒီ series လေးကိုစပြီးတော့ရိုက်တဲ့အခါမှာပေါ့နော်တကယ်ကိုဘလို့မှမပြင်ဆင်ထားတဲ့အရာတွေလည်းအများကြီးဖြစ်ခဲ့ပါရယ်ဒါမဲ့လို့အဲ့လိုမျိုးစိန်ခေါ်မှုတွေအခက်အခဲတွေကိုကျွန်တော်ဘလို့တက်နိုင်ဆုံးအကောင်းဆုံးကြော်လွှားခဲ့တယ်ဆိုတာလေးတွေကိုလည်းတည်ချမ်းချမ်းမှတ်တမ်းတင်ပြုစုထားပါရယ်ခင်ဗျာဟိုတယ်ဘက်ကိုပြန်ခဲ့ပါတယ်ခင်ဗျာအဝတ်စားလဲပြီးတာနဲ့ညစာစားဆိုတော့ of course ပေါ့နော်ကျွန်တော်တို့ဒီဘာသာစကားလည်လာနေတဲ့သူတွေအတွက်လည်းတနည်းအားဖြင့်တဒေါင်းတနည်းအားနဲ့ပို့ပြီးတော့အကျိုးရှိအောင်ရွေးပါတယ်ခင်ဗျာဒါကြောင့်ကျွန်တော်အကောင်းဆုံးစူးစမ်းပြီးတော့ရိုက်ထားတဲ့ဒီရက်30 series လေးကစိတ်ဝင်စားဖို့လည်းကောင်းမယ်ကြည့်ရတဲ့သူတွေအတွက်လည်းအကျိုးအနှစ်သာရလေးတစ်ခုကောင်းကောင်းလေးပေးဆွမ်းနိုင်မယ်လို့တကယ်ကိုကျွန်တော်အများကြီးမျှော်လင့်ပါတယ်မနက်ဖြန်ကနေစပြီးကျွန်တော်ဒီနေ့တပုတ်တင်တော်မှာဖြစ်ပါရယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်